Throughout the film, it was received by the video lila tia, right? Now, it was received by the video in the same amount of videos to look at, right? Right. Tima it was received a video here. Now, it was received the general data warehouse service, no? Now, the lab come look at see videos go to the end of the video lila tia. Error reshift လို့ရှာ လိုက်လို့ ရှိရင် ဒီမှာ ကျွန်တော် amazon reshift ဆိုတာ ရှိတယ် right amazon reshift ကို click နေလိုက် okay အဲ့ဒါ ကြည့် ကျွန်တော် reshift ရပြီ right reshift မှာ ဆိုလို့ရှိရင် ကျွန်တော်တို့ ဒီမှာ reshift error ကျွန်တော်တို့ ဘာမှ ကျွန်တော် create လုပ်တာ မရှိသေးဘူး okay try reshift အဲ့မှာ ဆိုလို့ရှိရင် default setting နဲ့ ကျွန်တော်တို့ create လုပ်လို့ရတယ်လို့ custom setting နဲ့လည်း ကျွန်တော် create လုပ်လို့ရတယ် error ကျွန်တော် customize setting နဲ့ create လုပ်လိုက်မယ် you know main speed main speed ကို ကျွန်တော်က define လုပ်လို့ရတယ် title နာမည် ပေးလို့ရတယ် okay ဒါပေမဲ့ တစ်ခုနဲ့ တစ်ခုဒီ သူ unique ဖြစ်ရမယ် right တစ်ခုနဲ့ တစ်ခု တူ လို့မရဘူး အဲ့တော့ demo main speed ထားလို့ရတယ် အဲ့လို မဟုတ်ဘူး ဆိုလို့ရှိရင် default main speed okay ဒါ ကြိုက်တယ် လို့ ထားလို့ရတယ် နောက်တစ်ခုက ကျတော့ ကျွန်တော်ဒီ မှာ default main speed ပဲထားလိုက်မယ် ပြီးသွားလို့ရှိရင် user credential right အဲ့တော့ user credential ကို ကျွန်တော် define လုပ်လို့ရတယ် error user credential ကိုကျွန်တော်သတ်မှတ်တဲ့နေရာမှာ div username the admin တိုက်တဲ့နာမည်ပေးလို့ရတယ် like dev demo my user တိုက်တာပေးလို့ရတယ် right အဲ့တော့ဒီမှာကျွန်တော် admin ပဲထားလိုက်မယ် the password အဲ့တော့ password ကိုကျွန်တော်တို့ကသတ်မှတ်တဲ့နေရာမှာ AWS secret manager ကိုသုံးပြီး password သတ်မှတ်လို့ရတယ် နောက်တစ်ခုက password ကိုကျွန်တော်တို့ AWS ကို generate လုပ်ခိုင်းလို့ရတယ် random password နောက်တစ်ခုကကျွန်တော်တို့ manual password ထားလို့ရတယ် okay အဲ့တော့ကျွန်တော်ဒီမှာ manual password ပဲထားလိုက်မယ် error password ကို ကျွန်တော် admin 12345678 data ကျွန်တော် password right error username admin password ဒီ admin 12345678 error a အချင်း ပြီးသွားလို့ရှိရင် ကျွန်တော်တို့ဒီမှာ im row attach လုပ်ရမယ် error im row မှာ ဆိုလို့ရှိရင် ဒီမှာ manage im row okay error ကျွန်တော်တို့ မှာ မရှိသေးဘူး ဆိုလို့ရှိရင် ကျွန်တော် create လုပ်လို့ရတယ် error ဒီ im row မှာ ဆိုလို့ရှိရင် ပို့ auto create လုပ်ပေးနေလိမ့်မယ် အဲ့ create လုပ်ပြီး im row ဒီ number 1က S3 ကိုသွားပြီးတော့ကျွန်တော်တို့ရဲ့ဒီ reshift ဒီ S3 ကိုသွားပြီးတော့ hit ရမလို့ဆိုလို့ရှိရင် S3 မပါတဲ့ policy ကိုကျွန်တော် generate လုပ်လို့ရတယ်။ နောက်တစ်ခုကကျတော့ဘာလဲဆိုလို့ရှိရင်ကျွန်တော် S3 ကို load တယ်ဆိုလို့ရှိရင် S3 ကိုသွားပြီးတော့ထိမယ်ဆိုတဲ့ policy မျိုးကျွန်တော်တို့ create လုပ်လို့ရတယ်။အဲ့တော့အဲ့ S3 ကိုသွားထိမယ်ဆိုတဲ့ policy ကို define လုပ်တဲ့နေရာမှာကျွန်တော် နှစ် မျိုးရှိတယ်။ တစ်မျိုးကကျတော့ any packet right အဲ့တော့ဒီ policy ဒီကျွန်တော် packet အကုန်လုံးကို access ရလိမ့်မယ်။ နောက်တစ်ခုကကျတော့ specific packet အဲ့တော့ဒါကဘာလဲဆိုလို့ရှိရင် ကို ye existing ကို paste ရခြင်းနဲ့ packet ကိုပဲ သူက access လုပ် access လုပ်လို့ရလိမ့်မယ် ကျွန်တော်တို့မှာ ဘာ packet မှမရှိသေးဘူး ဒီမှာ เนาะ အဲ့တော့ ကျွန်တော် ဒီမှာ ကျွန်တော် demo ဖြစ်တဲ့အတွက်ကြောင့်မလို့ ကျွန်တော် S3 packet မလုပ်ဘူး okay အဲ့တော့ iron row create လုပ်လိုက်မယ် okay အဲ့တော့ iron row ရပြီ ပြီးသွားလို့ရှိရင် ကျွန်တော်တို့ encryption setting ni okay encryption setting ni bien login ni error login setting ni encryption setting ni ma jano di kaun di function ni jano disable oh sorry jano anywhere ma lout daw work group name ga chai de name work group name wo chai de name pe lo ya de naw ko jano jano capacity error capacity ya 128 jano 128 law ma lo wa khu rcpu so shi de rpu so ba le so lo shin redshift processing unit ကိုပြောတာအဲ့တော့ကျွန်တော်တို့က128လောက်ရှိမလို့ရဘူးကျွန်တော် 8 လောက်ဆိုရင်လုံလောက်တယ် okay security group ကကျွန်တော်စီမှာဒီမှာရှိပြီးသား security group okay subnet ပဲ subnet မှာထားမှလည်းဆိုပြီးကြွေးလို့ရတယ် okay ပြီးရင် safe configuration ဒါပဲ okay ဒါဆိုလို့ရှိရင်ကျွန်တော် redshift တစ်ခုရပြီ yes ဒါသူရဲ့ဒီ advertising တွေပေါ့ right သူရဲ့ pay for use ပညာတွေပေါ့ဒါအချိန်အားကြီးကွာကိုဖတ်ကြည့်လိုက်တော့ပြီးသွားလို့ရှိရင်ဒီမှာကျွန်တော် continue ပေါ်လာလိမ့်မယ်ဒီကြည့်ပိုကဒီ loading bar ပြည့်သွားလို့ရှိရင် okay အဲ့တော့ကျွန်တော် video skip လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်စီမှာဒီမှာ demo name space ဆိုတဲ့ကောင်းလေးတစ်ခုရလာပြီ right အဲ့တော့ click sorry okay နော်အဲ့တော့သူစီမှာ work group တစ်ခုရှိရယ် name က default work group right demo name space ဖြစ်တာ sorry default name space အဲ့တော့ okay ကျွန်တော် query စမ်းကြည့်အောင်
အဲ့တော့ quality sample တော့ဆိုလို့ရှိရင်ကျွန်တော်တို့ကဒီကောင်ကိုသွားပြီး quality sample တော့ဆိုလို့ရှိရင်ကျွန်တော်စီမှာဒါမှသူစီမှာဆိုလို့ရှိရင်ကျွန်တော်တို့ကရင်းသွေးဖာလုပ်ဖို့လိုလဲဆိုလို့ရှိရင်ဒီတဲကိုကျွန်တော်တို့ကကွန်နက်လုပ်ဖို့လိုတယ်။ဘာလဲဆိုရင်ဒီ work group ပေါ့နော်။အဲ့တော့ work group ကကျွန်တော်တို့ database user name နဲ့ password မှာသွားပြီးတော့ connect လုပ်မယ်။အဲ့တော့ database ကျွန်တော်ခုနက create လုပ်ခဲ့တဲ့ database database ကို connect လုပ်ဖို့လုပ်ရတယ်เนาะဒီ query ကိုဒီကောင် query editor right အဲ့တော့ဒီ query editor ကိုကျွန်တော်တို့က database ကိုလှမ်းပြီးတော့လှမ်းချိတ်ဖို့လုပ်ရတယ်။အဲ့တော့ကျွန်တော်တို့ဒီမှာခုန database ရှိပြီသား right အဲ့တော့ဒီကောင် click နေလိုက်နှိပ်ပြောလို့ရှိရင်ကျွန်တော်တို့က user name password ကျွန်တော်တို့ define လုပ်ခဲ့ပြီသား။အဲ့တော့ user name password နဲ့ဝင်မယ်။အဲ့တော့ database name ဒီ dev right dev username က admin password ကခုနကကျွန်တော်တို့ define လုပ်ခဲ့တဲ့ password admin 1 2 3 4 5 6 7 8 okay, create connection hey ဒါဆိုလို့ရှိရင်ဒီမှာ connect ဖြစ်သွားလိမ့်မယ် okay ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ database တစ်ခုရလာ right dev right အဲ့တော့ dev tail ကိုသွားကြည့်မယ်ဆိုလို့ရှိရင် hey ဒါသူ့ရဲ့ဒီမှာ database ရှိရှိတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော် sample database sample သူ့ရဲ့ဒီ data ဝါလီပါလာတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဒီကောင်လေးကတော့လက်ရှိတော့ကျွန်တော်တို့ create ဖြစ်နေတယ်အဲ့တော့ click sample notebook တစ်ခုဖွင့်ကြည့်မယ်အဲ့တော့ तू က sample database ကကျွန်တော်တို့က तू က create မလုပ်ထားသေးဘူးလုပ်ချင်တယ်ဆိုတော့ကျွန်တော်ဒီ folder လေးကိုနှိပ်ပြီးပါလို့ရှိရင် create လုပ်လိုက်လို့ရတယ် ကျွန်တော်ဒီ dev ထဲမှာတော့ကျွန်တော်ဘာမှမရှိဘူး right table ရလဲ0အဲ့တော့ဒီ sample data ဒီ sample data dev ဆိုတဲ့ထဲမှာတော့ဒီမှာဒီထဲမှာလည်း table တော့မရှိနေဘူး okay ဒီ ticket okay ဒီမှာ table ခုနှစ်ခုရှိ right အဲ့တော့ဒီကောင်လေးကိုကျွန်တော်တို့စမ်းကြည့်အောင်အဲ့တော့ sample ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီကောင်ကိုချိန်ရင်းလဲဆိုလို့ရှိရင်ဒီမှာသွားပြီးတော့ချိန်အောင်မယ် sample data dev right အဲ့တော့ slash dot from okay run you okay ဒီတိုင်းကြည့်လို့မရဘူးဆိုလို့ရှိရင် okay ဒီကောင်ကိုကျွန်တော်တို့ဒီမှာ sample သူ့ရဲ့ဟိုဟာရှိတယ် sample query ရှိတယ်ကျွန်တော်ဒီ query လို့မရဘူးโอเคအဲ့မှာဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးနဲ့ကျွန်တော် testing လုပ်လို့ရတယ် right okay ဒီမှာဆိုလို့ရှိရင် back query run ပြရမယ် okay ဒီကောင်ဆိုလို့ကျွန်တော် like simple ဖြစ်ပါတယ်ကျွန်တော် first name last name ကြီးရအောင်ပေါ့နော် first name last name ပါမယ်ပြီးပါလို့ရှိရင်ပြီးရဒီ target save ပါ sorry ဒီကောင် okay ဒီမှာဆိုလို့ရှိရင်ကျွန်တော်တို့even id ပါတယ်ပြောလို့ရှိရင် total price တွေပါတယ်ဒီကောင် sample date တွေပဲနိ sample တွေပဲဒီထဲမှာဆိုလို့ရှိရင် total price တွေပါတယ်ဒီကောင်တွေအဓိကတော့ကျွန်တော်တို့ဟို analyst လုပ်တဲ့နေရာမှာကျွန်တော်တို့ sweat ထုတ်ကြည့်တဲ့ကောင်တွေပေါ့ဟုတ်အဲ့ result မှာသွားကြည့်မယ်ဆိုလို့ရှိရင်ဒီမှာ even name တွေ့ရတယ်ပြောလို့ရှိရင်ကျွန်တော်တို့သူရဲ့ total price တွေတွေ့ရတယ်ဒီကောင်ဘာလို့ရမလဲnet right okay အဲ့တော့ဒီမှာဆိုလို့ရှိရင်ဒီကောင်လေးဆိုလို့ရှိရင်သူ first name last name ပြီး total quantity တွေ့ရတယ် like ဒီကောင်ဆိုလို့ရှိရင် okay เนาะဒါသူရဲ့ ticket တွေသူရဲ့ sale တွေပြီး seller id ဓာတ်တွေ့ရတယ် right အဲ့တော့ဒါကကျွန်တော်တို့ redshift ကိုသုံးပြီးတော့cluster တခုကျွန်တော်တို့စပြီး sorry redshift ဒီ database မှာကျွန်တော်တို့ query တွေစမ်းကြည့်လို့ရတယ်โอเคဒီကောင်ဒီ sample dev ဆိုတဲ့ကောင်လေးအဲ့တော့ကျွန်တော် OD videos တွေဒီ database video တွေဟိုအရှိမပြောခဲ့သလိုပဲကိုက database သမားမဟုတ်ဘူးဆိုလို့ရှိရင်ကိုကဒီ redshift နဲ့ပတ်သက်ပြီးတော့ကို infra background လာတယ်ဆိုလို့ရှိရင်ဒီ redshift နဲ့ပတ်သက်ပြီးလို့ရှိရင်ကျွန်တော်တို့ဒီ redshift ပဲဖြစ်အောင်လုပ်ပေးလိုက်အောင်မယ်โอเคအထက်မှာရှိ query တွေဒီသူနဲ့တက်ဆိုင်တဲ့ team တွေက run ပေးလိုက်မယ်ဒီမှာဆိုလို့ရှိရင် query တွေကိုကျွန်တော်တို့သွားပြီးတော့share လို့ရတယ်လို့လည်းကျွန်တော်ပြောဘူးတယ်เนาะအဲ့တော့ကို team တွေ share မယ်ဆိုလို့ရှိရင်လည်း share လို့ရတယ်โอเคပြီးသွားလို့ရှိရင်ဒီမှာ history ကိုကျွန်တော်တို့သွားဖတ်လို့ရတယ်ဟေးပြီးရင်ဒါပြီး chat ပြီးရင် query ကိုကျွန်တော် schedule နဲ့ run မယ်ဆိုလို့ရှိရင်လည်း run လို့ရတယ်โอเคဒါတော့ teams ပါโอเคဒီကောင်တော့ဘာမှထူးရမှာမရှိဘူးโอเค
အဲ့တော့ဒါကကျွန်တော် AWS Redshift အကြောင်းကိုကျွန်တော်နည်းနည်းရှင်းပြတာဖြစ်ပါတယ်ကျေးဇူးများပါတယ်ကျွန်တော်တို့နောက်ထပ် video မှာတွေ့ရပါတော့